ထုံနိုင်အောင်ကျွန်တော်တို့ဒီတရုတ်ဆောင်တွေအနေနဲ့ကတော့အဲဒီတချင်းဆိုတဲ့ကားကိုရုပ်ရှင်အနေနဲ့အသက်သွင်းဖို့ဆိုတော့နည်းဖက်ခဲ့ပါတယ်ကျွန်တော်ကကြတော့ဟိုဘယ်လိုပြောရမလဲဆိုတော့ဟိုတရုတ်ဆောင်တယောက်လည်းဖြစ်တယ်ပေါ့နော်ဆိုတဲ့အခါကျတော့ပြီးတော့ဓပွင့်ရိုက်တာလည်းဝါသနာပါတော့ဟိုဆက်ဖီရိုက်တဲ့အချိန်တွေမှာဆိုလို့ရှိရင်အဲဒီဟိုပေါ့နော်ညနာ expression လေးတွေပေါ့နော်အဲ့လိုမျိုးတွေအဲဟိုမျိုးစုံလေးတွေကရိုက်ပြီးတော့ကြည့်တယ်ပေါ့နော်ညနာအင်ကယ်လေးတွေကြောင်းရိုက်တာရှိတယ်အပေါ်အောက်တွေရိုက်တာရှိတယ်အဲ white တွေရှိတယ် closet တွေရှိတယ်ပေါ့နော်ရှိအဲ့လိုမျိုးရှိတဲ့အခါကျတော့အခါကျကြရင်ဟိုပုံတွေတင်တော့မယ်ဆိုရင်ရွေးချယ်တဲ့အချိန်တွေမှာကျတော့အဲ့လိုမျိုးဟိုကအကုန်လုံးလဲတင်ကျင်တယ်ပေါ့အကုန်လုံးလဲတင်ကျင်တယ်အဲနောက်ပြီးတော့ဘယ်လိုပြောရမလဲဟို item မျိုးစုံလေးလဲပရိသတ်ကိုမြင်စေချင်တယ်ဒါကြောင့်မလို့ပုံတင်တဲ့အချိန်မှာတစ်ခါလေးကြာရင်တော့တပုံလေးတင်တာလည်းရှိတယ်ဒါမဲ့လည်းများသောအပြင်ကတော့ကျွန်တော်ပုံများများလေးတင်ပြတာတော့ပုံများပါတယ်ပေါ့ဟုတ်အိမ်မဲကာယံကကျွန်တော်ဟိုရိုက်နေတာတော့ကျွန်တော်တို့၄ရက်၅ရက်လောက်ရှိနေပြီကျွန်တော်ပါဝင်ရတာတော့တစ်ရက်ပဲရှိသေးတယ်ပေါ့နော်ဆိုတော့အာလောလောဆယ်မှာတော့ schedule တွေကတော့ပုံမှန်ကျွန်တော်တို့ဟိုပုံမှန်ကျွန်တော်တို့ပုံမှန်ဇလန်းမဟုတ်တဲ့ခါကျတော့ကျွန်တော်တို့စကကျူးတွေနဲ့ရေရဆယ်တွေများများလေးလောက်ရတဲ့ခါဖြစ်နေတဲ့ခါကျတော့ရိုက်ကူးရေးရတယ်ပုံမှန်ခါရတဲ့ပို့ပြီးတော့အချိန်လေးပေးထားရတယ်ပေါ့နော်ဆိုတော့ရိုက်ကူးရေးရတာအကုန်လုံးအဆင်ပြေပါတယ်ဟုတ်တယ်ဗျဟိုဟာတချင်းဆိုပြီးတော့တချင်းဆိုပြီးတော့ကျွန်တော်တို့ကဒီ musical ပုံစံပေါ့နော်တချင်းဆိုပြီးတော့ကျွန်တော်တို့အဆိုးရဲ့အကရဲ့ကျွန်တော်တို့တေးဥဆောင်မှုရဲ့ပေါ့နော်ဒီဟာကိုအကုန်လုံးပေါင်းရတာဆိုတော့ music နဲ့ရုပ်ရှင်နဲ့ပေါင်းရတဲ့အဲဇာလန်းမျိုးစားလည်းဖြစ်နေတဲ့အခါကျတော့ကျွန်တော်တို့အနေနဲ့စိန်ခေါ်မှုတစ်ခုလို့ဖြစ်နေတာပေါ့နော်ဆိုတော့ဒီပုံမှန်လည်းပြန်ပြီးတော့ကိုယ့်ကိုယ်ကိုလည်းအဲပြန်ပြီးတော့ပြန်လေ့လာရတယ်ဆိုတော့ဒီ character ကလည်းကျွန်တော်တို့အတွက်လည်းအဲကိုယ့်အတွက်လည်းအသေးစမ်းဖြစ်တယ်လို့ဟိုကိုယ်ဒီကားကိုကြည့်မဲ့ပရိသတ်တွေအတွက်လည်းဒါစမ်းသစ်မှုတစ်ခုရမှာတော့သိကြပါတယ်ဆိုတော့ကျွန်တော်တို့အကုန်လုံးစူးစမ်းနေကြပါတယ်ဗျာဒီကတော့ကျွန်တော်တို့ကဒီဟိုရုပ်ရှင်ဇာတ်ကားတကားလူပညာတစ်ခုဖန်တီးတဲ့အချိန်မှာအကုန်လုံးရဲ့အဲတက်ညီလက်ညီနဲ့ကျွန်တော်တို့ဒီပုံမှာအကုန်လုံးအာရုံစူးစိုက်ပြီးတော့မှအာကျွန်တော်တို့ရှေ့ဆက်ပြီးတော့ဒီလူပညာတခုကိုအကောင်းဆုံးပြန်ဖန်တီးကြရတာပေါ့နော်ဆိုတော့ကျွန်တော်တို့ကအဲလှုပ်လှုပ်တယ်ဆိုတဲ့နေရာမှာလေဟိုပေါ့နော်ဟိုဒီရုပ်ရှင်ကားကိုတိဆောက်တဲ့အချိန်မှာဟိုရာခိုင်နှုန်းအားဖြင့်ဒါလေးဥပမာပြဘသူကဘလောက်ရာခိုင်နှုန်းဘသူကဘလောက်ရာခိုင်နှုန်းပေးဆိုပြီးတော့ချိုးချပါဝင်လို့ပဲရမှာပေါ့နော်ဟိုဒုတိယတော့လည်းကျွန်တော်တို့ကောင်းအောင်လုပ်လို့မရဘူးပေါ့နော်အကုန်လုံးရုပ်ရှင်ဆိုရင်ကျွန်တော်တို့ပို့ပြီးတော့တောင်းမှကျွန်တော်တို့အာဒီဘယ်ပြောမလဲတာဝန်ပူကြီးရယ်ဆိုတော့ဒီလိုမျိုးတာဝန်ပူကြီးရဲ့အလုပ်တစ်ခုအပေါ်မှာလည်းကျွန်တော်တို့အနေနဲ့လည်းဒါအစ်စ်တယောက်လိုပဲကျွန်တော်တို့ခံယူပြီးတော့ကျွန်တော်ဒီရုပ်ဆောင်မှုဒီဇာတ်ကားရဲ့ character ကိုလုပ်နေကြရတာပေါ့နော်ဆိုတော့အကုန်လုံးကတော့ကျွန်တော်တို့တာဝန်ရှိရလို့လည်းမြင်ပါတယ်နောက်တစ်ခုကကြတော့ဒီကားရဲ့အဓိကထူးခြားချက်လေးမှာတော့ကျွန်တော်တို့ရဲ့အာပတ်ဝန်းကျင်တဲ့တရုပ်ဆောင်တွေကကျွန်တော်တို့မြင်နေကြပုံစံမျိုးမဟုတ်တဲ့ဟာတစ်ခုတော့ကျွန်တော်တွေ့နေရတယ်ပေါ့နော်ဒါကတော့ပရိသတ်တွေအနေနဲ့ဒါထူးခြားမှုတွေကိုရှိမဲ့အလုံးအဝရှိကိုရှိတဲ့ဇာလံလေးလည်းဖြစ်နေတဲ့အခါကျတော့ကျွန်တော်အနေနဲ့ရိုက်ကူးရတဲ့အချိန်မှာဟိုပေါ့နော်ဟိုအရန်ကိုဘယ်လိုပြောရမလဲတစ်လွင်နေတဲ့လူပညာတစ်ခုကိုတွေ့နေရတယ်ဒါကတော့ထူးခြားချက်လေးဟုတ်ကဲ့ပါအဓိကတော့ဘယ်လိုပြောရမလဲ musical ဇာလံဆိုတာကတော့ကျွန်တော်တို့ခက်ခဲတယ်ဗျခက်ခဲတယ်ဆိုတာလေအဲကျွန်တော်ဒီလိုဇာလံမျိုးကိုရိုက်ဖို့အတွက်ကိုဟိုစိတ်ကူးရှိတာရှိခဲ့တဲ့အတွက်လည်းအဲဒီလိုဇာလံမျိုးကိုကျွန်တော်တို့အာဒီစူးစမ်းခွင့်ရတာပေါ့နော်ထုံနိုင်အောင်ကျွန်တော်တို့ဒီတရုတ်ဆောင်တွေအနေနဲ့ကတော့အာဒီတချင်းဆိုတဲ့ကားကိုရုပ်ရှင်အနေနဲ့အသက်သွင်းဖို့ဆိုတော့နည်းဖက်ခဲ့ပါတယ်ဆိုတော့ဒါတချင်းဆိုတဲ့အဆိုးတွေနဲ့တရုတ်ဆောင်တွေနဲ့အဲဒါတေးရေးဂီတတွေဂီတမှုတွေနဲ့အကုန်လုံးပူပေါင်းပြီးတော့မှလောက်ရတဲ့အလုပ်ဖြစ်တဲ့အခါကျတော့ခက်ခဲမှုရှိပါတယ်ဒီလိုခက်ခဲမှုတစ်ခုကိုဟိုပေါ့နော်ပြီးတော့ပေါ့ပြီးမြောက်အောင်လုပ်ချင်တဲ့စိတ်တက်မျိုးလေးစားမိပါတယ်